ဟိန်နူဖေယနှစ်ပါးကိုမင်္ဂလာပိတ်သိမ်မြှောက်ဝေးတဲ့ပွဲဖြစ်တဲ့စရီတန်ဂဲမူနီစဝရဖေယပွဲတော်ဟာမြန်မာနိုင်ငံတွင်းမှာနေထိုင်ကြတဲ့ဟိန်နူလူမျိုးတွေအတွက်ကြုံနောက်ကြုံခဲ့ဖေယပွဲတစ်ခုဖြစ်ပါတယ်။ ဒီဖျားပွဲကိုရန်ကုန်တိုင်းဒလမြို့နယ်တရားချောင်းကျေးရွာနေဦးသာမရာရဲ့လက်ကွင်းမှာတိထားကိုဝယ်ထားတဲ့စရီတန်ဂဲမွန်နီစဝရဖျားမှာဖေဖော်ဝါရီလ9ရက်နေ့ကကျင်းပသွားခဲ့ပါတယ်။ ဒီဖျားပွဲမတိုင်ခင်တရားချောင်းကျေးရွာအုပ်စုဆံပြက်ကလစုရက်ကွက်မှာရှိတဲ့စရိယမိုက်မှုတူမာရီယံမမေတော်ကြီးဖျားเจ้าမှာပိတ်သိအကျုံညာအဖြစ်ဖျားပွဲကိုစတင်ကျင်းပခဲ့ပါတယ်။မာရီယံနေမနက်မှာတော့မာရီယံမမေတော်ကြီးဖျားเจ้าကနေလူပဲပစ္စည်းတွေနဲ့အတူလာရောက်လာတဲ့ဟိန်းလူလူမျိုးဖျားဘူးတွေက ဥဒါမလာလေကွင်းမှာရှိတဲ့စရီတန်ဂဲမူနီစဝရဖျားစီတို့လဲရွေနဲ့သွားရောက်ပြီးဖျားပွဲကိုပါဝင်ဆင်နွှဲခဲ့ကြပါတယ်။အနေနဲ့အရရက်ကနေရောက်ရှိလာကြတဲ့ဟိန်းလူလူမျိုးဖျားဘူးတွေနဲ့မဟာမင်္ဂလာပိတ်သိပ်ပွဲတော်ကိုကျင်းပခဲ့ပြီးလာရောက်လာတဲ့ဧည့်သည်တွေကိုတသက်လို့ထမင်းနဲ့အဲ့ခန့်ကျွေးမွေးခဲ့တယ်လို့လည်းသိရှိရပါတယ်ခင်ဗျာ။